ဟဲ့ဒီကားကားရှင်းနဲ့ခွာပြီးတော့တပုံမြိုက်တော့ဒီကားရှင်းခွာပြီးတပုံရိုက်လိုက်နေပါဆိုသူကရှက်ပြီးတပုတ်တွေပါသူဖြတ်တယ်ကောင်းမလို့ပါသူကားရထွက်အောင်လို့ဆိုတော့နေကားရှင်းကနေကားရှင်းဖယ်လို့ရှင်းကကားရထွက်မယ်သူတယောက်ကြာရင်အင်းညင်ညင်ချုပ်ပြလို့ပြောလို့မမြန်တော့ main key တယောက်ကို main ကမိမဆိုတော့ main key တယောက်ကိုဘယ်လိုဆက်ဆံနေဆိုရဲပေါ်ပဲမူတည်ရဲလို့ပဲထင်ပါတယ်ဆိုတော့ဟိုလဲလှနေချောနေပြီးတော့အဲ့လိုလက်ပါရောက်ကြတယ်အများကြီးပဲအဲ့လိုမျိုးဆိုလည်းလက်မခံဘူးကိုပဲပါတယ်ဟွန်းဘော်ဒီလှတာကိုသဘောကျလာဆိုတော့အဲ့လိုမျိုးမဟုတ်ဘူးခုနပြောသလိုပေါ့လက်ပါရဲ့ main key မကြိုက်ဘူးယောက်ျားလေးပေါင်းပေါင်းတာအဲ့တော့ကြောင့်မတရားဝတရားတကယ်ကိုအဲ့လိုမျိုးဟိုကြိုက်နေတာလား crush နေတာလားအဲ့လိုမျိုးလုံးဝအောင်မရှိဘူးလက်နာမှာမန်းညင်းနေတာကြီးဖယ်ပြီးတော့ချွေးပေါက်တွေကျင်းကျင်းပြီးတော့ခြေထက်ဖြစ်ပြီးတော့ခြေတောက်ရှင်နေကျင်းအင်းများတဲ့ခံကျင်းစုတ်ပြင်းနေကျင်းလုံးနေကျင်းနေဗျာအဲ့ဒါရအားလုံးကိစ္စဆိုမဲ့မတ်ရှိလားတော့ဒီမှာဟာရီယာမက်စ်ဗီတာမင်စုံလင်15မိနစ်အတွင်း glow glass skin မင်္ဂလာပါဒီနေ့ shooting ကတော့ဒါ new year campaign အတွက်ပေါ့နော်စိန်နန်းတော်အရိုက်တဲ့ shooting လေးပါဟုတ်ဟုတ်စိန်နန်းတော် new year အတွက်ကျွန်တော်တကယ်ချင်းနှစ်ယောက်ကို campaign ရိုက်တာပေါ့ဟုတ်ဒီနေ့ရိုက်တဲ့နေရာမှာဆိုရင်ဒါရွှေအစ်စ်ထွက်တဲ့ရွှေပါမယ်ပြင်တွထွက်ရနာလေးလည်းဒါခုနရိုက်ထားတဲ့ဆက်လေးပါတယ်ပြီးတခြားစိန်လေးလည်းပါတယ်ပေါ့နော်အများကြီးပဲဟုတ်ပါပါတယ်လို့ဟုတ်တော်တော်ပူလားတော်တော်ပူတော်ပူရယ်ပူတော့ပူရယ်ဒါပေမဲ့အတွေ့အကြုံတစ်ပေါ့နော်အဲဒါမဲ့ဒီတင်မောပေါ်ကျတော့ပုံမှန်တော့လာတော့လာဖြစ်နေကြဒါမဲ့ရိုက်ကူးအနေနဲ့တော့ဒါပထမအဆုံးလုပ်ပြရဆိုလုပ်ဖြစ်တာဆိုတော့อืม surprise ပေါ့ surprise shooting ကဒီနေ့နေ့မှကျွန်တော်ဒီတင်မောပေါ်တက်မှာကျွန်တော်သိရလေပထမဟုတ်တယ်နော်ရိုက်နေမှုမြန်တင်မောလေးနော်ပြုတ်ကြတော့မလို့နော်ပြီးအသက်ပဲသူ့မှာရှိရပါ promotion season ရှိရဟုတ်တယ် promotion season ကတော့အများကြီးပဲရှိရသူကဒီစိတ်နှန်းတော့ကျတော့ဒီ new year ကျလို့ရှင်ပေါ့နော် new year ကျလို့ရှင်1 3 4နှစ်345ပေါ့နော်လာရှုမျိုးကလာရှုမို့တယ်မှာစိန်နန်းတော်ရဲ့ဒီဈေးရောက်ပွဲတော်ရှိရပေါ့နော်အဲ့မှာဝဲတဲ့လူတွေအားလုံးကို၅သိန်းပို့နဲ့အထက်ဝဲလူတွေအကုန်လုံးဖလားမပါကန်ဆယ်မဲ့ပေးမှာပေါ့သူကန်ဆယ်မဲ့လေးရကြတော့ဒီရွှေဆွဲကျိုးတွေရွှေဆဲသီးတွေဒီရွှေကလစ်လေးတွေပေးမယ်ဖလားမပါဘူးအဲ့ဒါဘယ်သူ၅သိန်းအထက်ဘယ်သူဝဲပောက်ကိုပောက်ပါအဲအထူးစီစဉ်ကခုနစုခုနစုနေမှာစာကနာထက်ဆင့်စုအနေနဲ့ငွေသားချက်သိန်း300ကိုရှိတဲ့ငွေသားသိန်း300ကိုငွေသားသိန်း300ပေးမှာတဲ့ငွေသားသိန်း300ပေးမှာပေါ့နော်အဲ့ဒါခုနငါသိန်းနဲ့အထက်ဝယ်သွားတဲ့လူတွေအကုန်လုံးလည်းပြန်ပြီးတော့ပြန်ပေါက်နိုင်မှုအခွင့်ရရှိရပေါ့နော်သူကအဲ့ဒီထဲမှာတူတူပဲဘလာမပါတဲ့မှာပဲတူတူပဲသူကထက်စစ်ပို့ပြီးကန်ထူရလို့ပေါ့သိန်း300ငွေသားငွေသားသိန်း300လုံးပေးလိုက်မှာဟုတ်တယ်အဲ့ဒါမက်ရှင်မှာဖောက်ပေးမှာသိန်း300ဘိုးလုံးရှိတဲ့ပစ္စည်းတွေမဟုတ်ဘူးအူတဲ့အသိန်း300ရ။ငွေသားသိန်း300ပဲ။ကိုကောင်းတာပေါ့ကိုကြိုက်တာကိုပဲစုလို့ရ။ကြာပြီ။ COVID တွေလည်းရပဲ။ကိုလိုတော့မဆုံးတော့မဲ့ online တော့တငယ်ချင်းတွေဆိုတော့ဆက်တင်ပြန်ရှိပါတယ်ဟုတ်။ပြင်တွန့်တဲ့ခါလေးတော့ဆုံးလို့ဆုံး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 ပါလေ။ French ကမလို့လေ။နောက်နေရပဲ။သူ comment တွေကကျွန်တော်ကြောက်တယ်။သူသူသူပြောလိုက်ဓာတ်ပုံဖြတ်တယ်။ဟဲ့ဒီကားရှင်းနေခွာပြီးတော့ဓာတ်ပုံမြိုက်တော့ဒီကားရှင်းခွာပြီးဓာတ်ပုံရိုက်လိုက်နေပါဆိုတော့ရှက်ပြီးဓာတ်ပုံတွေပါတော့ဖြတ်တယ် comment တွေပါကြာပြီ။ကျွန်တော်တပုတ်ရိုက်ကားနဲ့ဆိုင်ကယ်မြေပါအဲကျွန်တော်ကားနဲ့ဆိုင်ကယ်ပါတာကျွန်တော်နည်းတိတ်ကြည့်မကောင်းတော့တခြားရယ်နဲ့ဖန်ဆားရတယ်ဗျသိရမလားဟိုတပုတ်ရိုက်ပို့စဲမပေးတော့ဘူးကွာအဲ့တော့ဘာလို့လဲဒီလိုပဲရက်လိုက်တယ်အဲ့တော့အဲ့လိုပုံနေမှာများနေလားမသိဘူးတော့တက်တက်ရလမ်းမန်းတော့မှဟုတ်တယ်ကွာရှက်စရာကောင်းနေစေဘူးကွာဖြတ်လိုက်တာဒါပေမဲ့ကျွန်တော်အဲ့ဒါကိုမှတ်ထားတယ်ပြန်ပြီးကျွန်တော်တော့ပြသူ့မှာ comment တမန်တာတကယ်ဗီဒီယို Instagram story ရမ်းရရအမြင်ကားပေါ်မှာရိုက်တာကားရထွက်အောင်လို့ဆိုတော့နင်ကားရှိရနင်ကားရှိရဖယ်လို့ရှင်ကကားရထွက်မယ်တငယ်ချင်းတွေပါအတိုင်းပဲတဲတဲတို့ကမောင်နှမရယ်လိုပဲအရင်နေရတော့ဟုတ်ကြာပြီပေါ့ကြာပြီဟိုးနော်မမရဆိုလို့ရှိရင်ဟိုဒီ cosmetic တစ်ခုဟုတ်တယ်ဟုတ်တယ် cosmetic တစ်ခုထူးခြားတဲ့သူနဲ့ကျွန်တော်စခင်တာအဲ့လိုမျိုးနော်ဟုတ်တယ်ကျွန်တော်နှစ်ယောက်လိုအဲ့လိုမျိုးလေးနေ့တာတစ်ခုလို့တဲတဲရင်တော့ပြောလို့ပဲ steroid တွေထိတာနှစ်ယောက်လုံးထိဘူးอ่ะညောင်လုံးထိဘူးတော့အဲ့ဒီဟာအတွက်ကိုတဲတို့တူတူပဲဆေးကမ်းပြတာတူတူပဲအဲ့ဒီဟာမှာပြီးတော့တက်တာကတော့အဲ့မှာကြောညာလေးလိုက်ရိုက်လိုက်တယ်အဲ့မှာအရှင်းမှာတော့တည့်ရေပေါ့နော်စပြီးအလုံးမှာစားဆုံးတာအဲ့မှာအဲ့မှာတော့ကြာပြီအဲ့တော့ခုနှစ်နှစ်လောက်ရှိပြီအဲ့မှာကျော်ညာစားရယူနေခင်ဟာအခုလို့သူဒီမျက်နှာပြန်ရမလို့တော့မထင်ရအောင်ဘာဖြစ်လို့အဲ့တုန်းကကျွန်တော်လည်းတော်တော်ဆူဆူကျွန်တော်တို့အမနေပြန်လောက်တာတော်တော်မြဲဖြစ်ပါအင်တာဗျူးတိုင်းမှာလေညက်နာတော်တော်လေးပျက်စီးသွားတာဟိုတဲတို့ကုပေးရဆရာမလို့ရှိပါတယ်အဲ့ဒါဟုတ်သူကသူဟိုတော်တော်လေးဂျင်းအရမ်းဆော့တယ်ဂျင်တော်ဆော့ပြသူခန္ဓာကိုတော်တော်သူပြောင်းလဲနိုင်တယ်ဒါသူ့ရဲ့သူတော်တော်ပြောင်းလဲသွားပါလေဟိုကျွန်တော်ပြောင်းလဲနောက်နေသူ fashion တွေအစနေပြောင်းသွားတယ်ပေါ့သိရမလားသူဘယ်လိုပြောရမလဲငယ်ဝါအေးငယ်ဝါသူကကျွန်တော်ဟွန်းတောက်ပြောင်းနေတာဟွန်းပိုရုပ်ဆိုးလာသူကအဲ့လိုရ
ထားပါတယ်ကင်မရာဆုံးဖြတ်ပြီးပါတယ်နောက်တာပါဆော့တဲ့ဂျင်ကတော့တူတယ်ဒါပေမဲ့တစ်ခါမှမတွေ့ဘူးလိုဘိုတဲမှာလည်းထားတော့လာတယ်ဒါပေမဲ့မဆုံဘူးတကယ်ဟိုကိုပိုင်း personal trainer နဲ့ပဲဆော့ရဆော့လေဆရာမကဒီချိန်ဆိုဒီချိန်ပဲဆော့သူတို့ကညနေပိုင်းနေလဲလက်မနက်ပိုင်းလို့ဆော့ဆော့လူနေတဲ့ချိန်ဆော့အဲ့ဆက်လူကလည်းမကြိုက်ဘူးအဲ့လိုသူများရင်းနဲ့စကားဟိုတည့်ရလူတွေများရဲ့ဆိုစကားတော့ပြောနေရရင်ကို့အလုံးမပြီးဘူးပေါ့အဲ့ဒါကြောင့်နေကင်းမိုင်းလူမရှိတဲ့ချိန်တော့ဆော့အဲ့လိုတော့မရှိပါဘူးဟိုလူတယောက်ကြာရင်အင်းငင်ချုပ်ပြလို့ပြောလို့မများနော်အရင်ဆုံးဟိုသူ့ရဲ့ဒီစိတ်ငြိစိတ်ထား main key တောက်ကို main core main မဆိုတော့ main key တောက်ကိုဘယ်လိုဆက်ဆံနေဆိုရဲပေါ်ပဲမူတည်ရဲ့လို့ပဲထင်ပါတယ်ဆိုတော့ဟိုလဲလှနေချောနေပြီးတော့အဲ့လိုလက်ပါယောက်ကြာရင်အများကြီးပဲအဲ့လိုမျိုးဆိုလဲလက်မခံတဲ့လက်ပါလုံးဝလက်မခံ main key တောက်ကိုလက်ပါလဲလက်မခံကိုပဲပါတယ်ဟွန်းကောင်းလေအဲ့လို body တော့အဆစ်ပက်ကြီးရှိမှပါတော့ငငယ်ဝါရှိရပါအဲ့ဟာလူတိုင်းပဲအဲ့ခုဟို wedding နေလုံးနေလူတွေကိုမေးချင်တယ်အဲ့လိုသူတို့ရဲ့ဟိုစိတ်ကူးတဲ့က wine friend ဒါမှမဟုတ်သူတို့လက်ထပ်မယောက်ျားအာ sick pack နဲ့အသားဖြူရမယ်အရက်ကဒီမှာ oppa လို့ပြောဒါမဲ့တကယ်တကယ်လက်ထပ်ရတဲ့အချိန်ကျတော့ကိုယ်နားလဲပြဲလို့တကယ်ချစ်ပြဲလို့ကိုယ်တကယ်တန်မိုးထားတဲ့လူမျိုးပဲရွေးကြမှာလို့ထင်ပါတယ်တသက်လူမျိုးပဲတသက်ကအဲ့လိုပဲကျွန်တော်လည်းအဲ့လိုမျိုးပါပဲဟိုကိုယ်တိုင်ကဂျင်ဆော့ကကြိုက်တယ်ဆိုပေမဲ့လည်းအဲ့လိုမျိုးရိုင်းဂျင်ဆော့တဲ့ main ကလေးမျိုးဟိုသဘောကျလာဆိုအဲ့လိုမျိုးလည်းမဟုတ်ဘူး body လာတာကိုသဘောကျလာဆိုအဲ့လိုမျိုးမဟုတ်ဘူးခုနကပြောသလိုပေါ့လက်ပါတဲ့ main ကလေးမကြိုက်ဘူးလက်ပါလည်းမကြိုက်ဘူးသိရပါလားကိုလည်းလက်မပါဘူးသူလည်းလက်မပါနဲ့အဲ့ဒါဆိုရင်ဘာမှပြဿနာမရှိဘူးပြစ်ပဲပေါ့ချာတိုင်းမတူဘူးအဲတက်တက်နောက်တာပါခုနကပြောကျွန်တော်ကဘယ်လိုပုံစံလဲလို့မဟုတ်ဘူးအဓိကကိုယ်ပေါ်နားလည်မှုရှိပြီးတော့ကျွန်တော်အလိုချင်ဆုံးအချက်ကနှွေးထွေးမှုပဲအဲ့နှွေးထွေးမှုရှိရင်ရပြီနေ့စဉ်သူနဲ့ကထိတွေ့ရများတဲ့လူဖြစ်တဲ့တကြောင့်မလို့နှွေးထွေးမှခုနပြောဆိုမိခင်စိတ်နဲ့တူတဲ့အမျိုးသမီးကိုကျွန်တော်ပို့ပြီးတော့သဘောကျတယ်အဲ့လိုလူမျိုးကိုဟိုတခြားအချက်တွေကိုဖယ်ထားလိုက်အောင်ဒီတန်ရောက်စဉ်တစ်ခုတည်းနဲ့ရှေ့ဆက်သွားလို့ရကိုယ်ပေါ်အရန်ကောင်းတာပဲနှွေးထွေးမှုကိုပဲလိုပါတယ်ဟုတ်တယ်အချက်ကသုံးနှစ်ပဲခန့်နေပြောရဲဟုတ်တယ်နောက်ပိုင်းကတော့နောက်ပိုင်းအတန်းရောက်စင်နေသွားပြီးတော့အဲ့လို main clip ပြော main clip ဆိုလဲခုနကသူပြောသလိုအဖေနဲ့တူတော်ယောက်ျားမျိုးအကိုနဲ့တူတော်ယောက်ျားမျိုးပေါ့နော်အဲ့လိုမျိုးယောက်ျားနဲ့လိုအပ်တာပေါ့တစ်ခါကျရင်ကိုကဟိုကိုအုံနောက်တစ်ခုရဲ့နေကြတခါဆုံးဖြတ်တာမှားရှိမယ်ဒါဆိုလို့ရှင်သူကဘေးကအကျဉ်းနေပြီဟုတ်တယ်ကိုကလည်းမသိဘူးသူကလည်းနားမလဲဆိုတော့ဘာမှလုပ်လို့မရအောင်ဆုံးမိုက်နေလို့မရဘူးနော်ညောင်လို့မိုက်နေတော့အဲ့မိုက်တစ်ချက်သွားလဲသွားလိမ့်မယ်ဟုတ်အဖေနဲ့တူသောယောက်ျားမျိုးအကိုနဲ့တူတော်ယောက်ျားမျိုးဒါမျိုးတွေကလိုအပ်ပါအချက်က၃နှစ်ပဲခံနေလို့ကြားဖို့ပါ၃နှစ်ကျော်ရင်တန်ရုံးစင်နဲ့ဆက်ရတယ်တဲတဲအဖေပုံသွားကြည့်လိုက်ကြအောင်တူလားလို့ပေါ့လို့နေကုနာအမွှေးဆွဲတော့ခံပြောလိုက်ပါဟုတ်တယ်သူတဲ့တတ်တူးတယ်စတူးလေးကိုကြိုက်လားမကြိုက်ပါဘူးပေါ့ပါသူပုံစံကအဲ့လိုအဓိကစိတ်ထားကောင်းနေပြောနေတတ်တယ်အဲ့လိုလူပုံစံကတော့အဲ့လိုမျိုးကြီးတကယ်ပြောသလိုပဲဟိုဘလားရှိရပါတယ်အဲ့လိုမျိုးကြိုက်တဲ့ဒီမှာတော့ဟောစိတ်ထားကောင်းနေတငယ်ချင်းဟိုဘောရာပီတာပေါ့နော်ဟိုတခုခုအေးပေါ့တခုအဲ့လိုရိုက်ရမှာဆိုအချိန်မိုးနေရလည်းမရှိဘူးမှာစိတ်ထားတကယ်သူစိတ်ထားပို့ကြိုက်တယ်ဘောရီကတော့ကောင်မလေးတချို့ကောင်မလေးကြိုက်မှာဘောရီကတော့စိတ်ထားပို့ကြိုက်တယ်ဘောရာလို့ပေါင်းလာဆိုတယ်ဟုတ်အဓိကထူးကြတာဟိုပေါင်းလာတကယ်ချင်းတိလာကြပြီဒါပေမဲ့ခုနပြောဆိုဒီဘယ်လိုပြောပြမလဲတကယ် friend zone အစ်စ်ထဲမှာပဲရှိနေကြမှာတယောက်နဲ့တယောက်ပြောမနာဆိုမနာကွာဒီလို relationship တကွာဒါကြောင့်လဲဟိုအချိန်ကြာအထိအနုပညာလောကမှာဆိုလို့ရှိရင်ဒီလိုယောက်ျားလေး main ကလေးနဲ့ဟိုတကယ်ချင်းဖြစ်နေတာရရင်တကယ်ချင်းဖြစ်နေတာရှားတယ်တခြားသောစိတ်တွေဝင်ရောက်လာတဲ့အချိန်မျိုးကြတော့ဒီ relation တကယ်ချင်း relation เนี่ยကြာရှိမခံအောင်အဲ့လိုမျိုးပေါ့ဟိုသူနဲ့ကျွန်တော်ကြားထဲမှာအဲ့လိုမျိုးနေမရှိယောက်ျားလေးပေါင်းပေါင်းတာအဲ့တော့ကြမတယောက်တော့တကယ်ကိုအဲ့လိုမျိုးဟိုကြိုက်နေတာလား crush နေတာလားအဲ့လိုမျိုးလုံးဝမရှိဘူးသူ့လည်းမိမလည်းမမြင်ဘူးသူလည်းကျွန်တော်ကိုယောက်ျားတယောက်လိုမြင်ချင်မှမြင်မှာတငယ်ချင်းပဲအဲ့လိုပုံဟုတ်တယ်ဟုတ်တယ်အဲ့လိုအိုလိုစိတ်တော့လုံးဝမရှိဘူးအာမောင်နှမလိုပဲတာကြီးပေါ့တာကြီးကခုနကရိုက်တော့လဲတာကြီးပုံပြီးပါတယ်အာပရိသတ်ကြီးအာကျွန်တော်မောင်နှမတယောက်ကိုရိုက်ထားတဲ့စိန်နှံတော်ပုံလေးတွေလက်လာလေးတွေပြီးတော့ Christmas campaign အတွက်ရိုက်ထားတဲ့ပုံလေးတွေအဲတက်လာလို့ရှိရင်လည်းအားပေးကြပါအောင်အနုပညာလုပ်တွေကိုလည်းဟိုပြည်ပချင်းပုံမှန်လေးပရိသတ်စီကိုခြားပြနိုင်အောင်ကြိုးစားသွားပါမယ်လို့အားလုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဗျာဟုတ်ဟုတ်ဒီနေ့ကလည်းအားလုံးကျေးဇူးတင်ပါတယ်လို့ဒီချိန်ရမှာ COVID တင်းနေတော့ဒီပေါ့နော်တခြားကိစ္စတွေလည်းတော့အကုန်လုံးနဲ့လည်းအများကြီးဝေးဝါးရတယ်ကိုမမို့တခြားလူလည်းအများကြီးဝေးဝါးဖြစ်တဲ့တော့ကြောင့်မလို့ပြည်ပချင်းပေါ့နော်ဒါရောအနုပညာထတခြားစီးပွားရေးလို့ပို့လို့စိတ်ကူရပါတယ်အဲ့ကြရင်လည်းအားပေးကြပါအောင်လို့အခုစိန်နှံတော့ပုံလေးထွက်လာရင်လည်းအားပေးကြပါလို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်